အလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီကနေ့တင်ဆက်ပေးသွားမယ့်ကြောင်းကတော့ကဝါမတမှုထူးခြားပြီးတော့အံ့ဖွယ်ကောင်းတဲ့ရေကူးကန်တွေကိုကျွန်တော်ဒီကနေ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအစီအစဉ်လေးမင်းဆက်ခင်ပါလဲကျွန်တော်ရဲ့ channel ကို subscribe လုပ်ပြီးတော့အားပေးသွားခဲ့ကြပါအောင်ခင်ဗျာပထမဆုံးရေကူးကန်ကတော့စကူဘူနိုင်ငံမှာတည်ရှိတဲ့မိုင်နာဘေးစန့်ရေကူးကန်ပဲဖြစ်ပါတယ်ဒီရေကူးကန်ဟာစင်ကာပူရဲ့နာမည်ကျော်နေရာတစ်ခုဖြစ်တဲ့မိုင်နာဘေးစန့်အပန်းဖြေစခန်းမှာတည်ရှိပါတယ်55ထက်မြင့်တဲ့တင်မောပုံအဆောက်အုံတာဝါသုံးခုမိုးမားတည်ရှိနေတာဖြစ်ပြီးအောက်ခြေကနေဆိုရင်ပေပေါင်း600ကျော်မြင့်မှာတည်ရှိနေတာပဲဖြစ်ပါတယ်။ဘောင်ပြောက်ရေကန်ဖြစ်ပြီးတော့ဒီရေကန်မှာရေကူးနေရင်စင်ကာပူရဲ့ပတ်ဝန်းကျင်ရှုခင်းတွေကိုတည်ရှိနိုင်မှာဖြစ်ပါတယ်။အလျား490ပဲရှိတဲ့ဒီရေကူးကန်ဟာကမ္ဘာမှာအလားဆုံးရေကူးကန်အဖြစ်လည်းအသတ်မှတ်ခြင်းခံထားရပါတယ်။နံပါတ်2ကတော့အစလန်မှာတည်ရှိတဲ့ရေပြားအိမ်ပဲဖြစ်ပါတယ်။အစလင်းရဲ့အကျော်ကြားဆုံးနေရာတွေကတစ်ခုဖြစ်တဲ့ဘလူးလာဂွန်လို့သိကြတဲ့ဒီရေဘူးဆန်းရေအိုင်ဟာဂရန်ဒါဘီမြို့နဲ့မှာတည်ရှိပြီးတော့ဒီရေကူးကန်ဟာဆူဗီယန်ဘေးကိုတောင်းကျော်ကျယ်ဝင်ပြီးပြိုင်မြအနက်ကတော့၄ဘီကန်ရှိပါတယ်။တဘာဝရေကန်လို့ထင်ရရမယ်လဲတကယ်တော့လူတွေဖန်တီးထားတဲ့ရေကန်ဖြစ်ပြီးအစလန်အလွန်အေးတဲ့နေရာဖြစ်ပေမဲ့ဒီရေကူးကန်မှာရှိတဲ့ရေတွေကတော့38ဒီဂရီဆယ်စီယပ်ဝန်းကျင်အထိပူနေတတ်ပြီးတော့အနီးမှာရှိတဲ့အပူဆွတ်ရင်ဆက်ရုံကတာဘာနေကနေတဆင့်ဒီရေကိုပူအောင်ဖန်တီးထားခြင်းလည်းဖြစ်ပါတယ်။ဒီပြားအင်ဟာဆိုရင်နှစ်စင်လူပေါင်းတန်းခန့်လာရောက်လေပတ်လေးရှိတဲ့နေရာလေးဖြစ်ပါတယ်။နံပါတ်3ကတော့အော်စတြေးလျမှာတည်ရှိတဲ့တည်ခြင်းလောင်ရင်လိုအမိရတဲ့ကံပဲဖြစ်ပါတယ်။ခရိုကိုဆက်ဂျူရက်ကဆိုတာကတော့အော်စတြေးလျနိုင်ငံဒါဝင်မျိုးကတလိပ်ဆန်ယုံတစ်ခုရဲ့အမိပဲဖြစ်ပါတယ်။ဒီတလိပ်ဆန်ယုံမှာရှိတဲ့ Request Order ဟာကောမအလွန်ပေါပူလာဖြစ်တဲ့နေရာတစ်ခုဖြစ်ပြီးစိတ်လုံရှားခြင်းသူတွေကတော့လက်တွေစမ်းသက်လေးရှိကြပါတယ်။ဒီကံထဲမှာတော့18ဘေးဝင်းကျင်အရှိရှိတဲ့အေယာမမိချောင်းကြီးတွေအပြည့်ရှိနေပြီးဖန်လာရင်ထဲဝင်ကရေအောင်ဆင်းပြီးတော့မိချောင်းကြီးတွေကိုအနီးကပ်ကြည့်ရှုကြတာပဲဖြစ်ပါတယ်။နံပါတ်4ကတော့ဘာလီရဲ့မိုးပြန်ဥယျာဉ်ရေကူးကန်ပဲဖြစ်ပါတယ်။ဒီရေကန်ကတော့အင်ဒိုနီးရှားနိုင်ငံဘာလီကျွန်းမှာရှိပြီးမိုးပြန်ဥယျာဉ်ဟိုတယ်မှာရှိတဲ့ရေကူးကန်ပဲဖြစ်ပါတယ်။စိန်လန်းနဲ့တောအုပ်ရဲ့အလဲမှာရှိတဲ့နှစ်ထက်ရေကူးကန်ဖြစ်ကတဘာဝကိုနှစ်သက်သူတွေကတော့စိန်လန်းဆိုပြီးတဲ့တပင်းတွေနဲ့အတူငင်းချမ်းတဲ့အရာကိုခံစားရင်းရေကူးရတာအလွန်ကျဉ်တဲ့စရာကောင်းတယ်လို့ပြောလို့ရှိကြပါတယ်ဒီရေကူးကန်ကိုလည်းကဘာပေါ်ကအကောင်းဆုံးရေကူးကန်တစ်ခုဖြစ်တင်စားခံထားရပါတယ်နံပါတ်5ရေကူးကန်ကတော့စိတ်လုံစီယာမှာရှိတဲ့ကြောက်စိမ်းတော်ရေကူးကန်ပဲဖြစ်ပါတယ်ဒီရေကူးကန်ဟာကရေဘီယံအရှေ့ပိုင်းဒေသစိတ်လုံစီယာနိုင်ငံမှာရှိတဲ့ကြောက်စိမ်းတော်အပန်းဖြေစခန်းမှာတည်ရှိတဲ့ရေကူးကန်တွေဖြစ်ပါတယ်လာရောက်တဲ့ခေါင်းတွေအတွက်ဘင်္ဂလားဒေ့ရှ်မှာတည်တဲ့ရေကူးကန်တွေကိုထည့်သွင်းပေးထားတဲ့အတွက်နှစ်သက်ရာအချိန်မီရေကူးနိုင်ပြီးရေကူးရင်အနီးနားကအစိမ်းအောင်တောင်းယူနေတဲ့အတူကာရေဘီယံပင်လယ်ကြီးကိုလည်းကြီးရှုနိုင်မှာဖြစ်ပြီးပင်လယ်လေညင်းလေးတွေကိုလည်းယူဆိုင်နိုင်မှာဖြစ်ပါတယ်။နံပါတ်6ကတော့မက္ကဆီကိုရဲ့အန်ကွန်ကွီးကန်တော့ရေကန်ပဲဖြစ်ပါတယ်။မက္ကဆီကိုနိုင်ငံယူကာတန်ကျွန်းဆွယ်ဒေသမှာတည်ရှိတဲ့တဘာဝရေကန်တစ်ခုဖြစ်ကဒီနေရာကကမ္ဘာအထင်ကရလူမျိုးတစ်မျိုးဖြစ်တဲ့မာယာလူမျိုးတွေနဲ့ဆက်နွယ်နေတဲ့နေရာဖြစ်ပြီးတော့မာယာလူမျိုးတွေဟာသူတို့ရှိစဉ်အချိန်ကလေးကဒီနေရာကိုအပန်းဖြေရနေရာတစ်ခုဖြစ်အသုံးပြုခဲ့ကြလဲဖြစ်ပါတယ်။အချင်းပေနေရာခန့်ကျဲဝင်းတဲ့ဒီရေကဟာရေပြင်ကနေမြေပြင်ထိကို18ပေခန့်ရှိပြီးတော့ရေကအနက်ကတော့ပေတရာ30ခန့်ရှိပါတယ်။ညွေပင်တွေနဲ့အတူအလွန်လှပတဲ့ဒီရေကကိုကမ္ဘာလက်ခီးတွားရတဲ့ရေကူးရေငုံမှုဖွင့်လှစ်ပေးထားတာကြောင့်အမြဲခီးတွားရနေပြည်နေတဲ့နေရာတစ်ခုလဲဖြစ်ပါတယ်။နောက်ဆုံးရေကူးကန်ကတော့ချီလီရဲ့ဆန်အဖော်ဆိုတန်မာရေကူးကန်ပဲဖြစ်ပါတယ်။တချိန်ကတော့ကမ္ဘာအကြီးဆုံးရေကူးကန်ကြီးဖြစ်ပေမဲ့လည်းအခုခါမှာတော့ဒီရေကူးကန်ထက်ပိုကြီးတဲ့ရေကူးကန်ပေါ်လာတဲ့အတွက်ဒုတိယနေရာကိုရောက်ရှိလို့သွားပါပြီ။ဒါပေမဲ့လည်းချီလီရေကူးကန်ကြီးရဲ့ကြီးကြပ်ခမ်းနားမှုကိုတော့တခြားဘယ်ရေကူးကန်ကမှမမြင်နိုင်မှာမဟုတ်ပါဘူး။ပက်စိဖစ်ဒီမိုရီယာရဲ့ကမ်းခြေအယ်ကာလိုကိုမြို့တော်မှာတည်ရှိနေတာဖြစ်ပြီးအလျား3323ဘေးရှိကအနောက်ဆုံးနေရာကတော့ဆက်နေပေခန့်တည်နေတဲ့အေယာမရေကူးကန်ကြီးပဲဖြစ်ပါတယ်။ဒီရေကူးကန်ကြီးရဲ့ကြီးမားပုံကတော့ဘောလုံးကွင်းကောကွင်းစာပေါင်းထားတဲ့အခြေခံရှိပြီးအဲ့ဒီရေကူးကန်ထဲမှာလည်းကလေးနဲ့ရွက်လေအသေးစားတွေကိုစီနိုင်မှာပဲဖြစ်ပါတယ်။ရေကူးကန်ကြီးအတွက်ရေကူးတော့ပစိဖစ်တမောဒီယာကနေရောက်တန်းစင်ထားတာဖြစ်ပြီးစုစုပေါင်းရေကာလန်66တန်းထိဆန်ပြီးတော့ရေကူးကန်ကရေတွေရဲ့အပူချိန်ကိုတော့အမြဲ26ဒီဂရီဆယ်စီယပ်မှာထိမ့်ပေးထားပါတယ်ခင်ဗျာ။